Say,
Sia, Sia, Chama, Tote, Gino, Lavio, Amo, and
ကျွန်တော်ကသိအောင်ဆရာမနဲ့ဒါပေမဲ့အတ္တိယသူတွေမှုအတ္တိယသူတွေကဖျားကျွန်တော်ရဲ့သူတွေကလည်းဖျားအတ္တိယကိုကျွန်တော်ကအတူတူဖျားပဲထိန်တာအတ္တိယကိုကျွန်တော်မထိန်ဘူးထိန်လို့လည်းမရဘူးအတ္တိယလွတ်နေတာဟုတ်လားအဲ့တော့လူပြောတယ်မကြာခဏကျွန်တော်တို့ကလူလူချင်းထိန်တဲ့အတ္တတာမျိုးစဉ်းစားတယ်ယုံကြည်သူကလူလူချင်းထိန်တာမဟုတ်ဘူးကျွန်တော်တို့ကိုဖျားထိန်တာဖြစ်တယ်အာမင်အာမင် တင်းကိုလည်း24နာရီပတ်လုံးဖျားပဲထိန်တာဖြစ်တယ်လို့ကျွန်တော်ကိုလည်း24နာရီပတ်လုံးဖျားပဲထိန်တာဖြစ်တယ်အဲ့တော့ဒီနေ့ခရစ်ယာန်တွေကတိုးထိန်ဆိုရင်တင်းအုပ်ဆရာလို့စိတ်ထဲမှာထင်နေတတ်တယ်တင်းအုပ်ဆရာဟာတိုးထိန်မဟုတ်ဘူးတင်းအုပ်ဆရာကတင်းရဲ့ဝိညာဉ်ကြီးရာဥဆောင်တဲ့လူတော့ဟုတ်တယ်တိုးထိန်ကယေရှုခရစ်တော်ပဲဖြစ်တယ်အာမင်အာမင်အဲ့တော့ခရစ်ယာန်တွေက တင်းအုပ်ဆရာတွေကိုတိုးထိန်လို့ထင်တော့တင်းအုပ်ဆရာရာလည်းသူ့အသင်းသားတွေကိုသူ့တိုးတွေလို့ထင်လာတတ်တယ်။ဒါကြောင့်ကျွန်တော်တို့ပတ်ဝန်းကျင်မှာတစ်ခါလေပြောတဲ့စကားရှိရဲ့မင်းတို့ငါတိုးတွေလာမခိုးနဲ့ပေါ့။အဲဒီလိုပြောတယ်။ငါတိုးဆိုသူမွေးထားတဲ့တိုးတွေပေါ့။မသိရင်သူကပဲအသွေးတို့နဲ့ရွေးနှုတ်ဝေယူထားသူလူလူပါလို့လူဒီလိုမျိုးဖြစ်လာတယ်။တကယ်တော့တင်းအုပ်ဆရာရောဘန္နာဒိန်ရောအတွ
그래서 다윗이 두 면세 쉐마 또 쉬면 애리 또고 집이로 타야오 인해 다윗 피대 할렐루야. 그래서 매수에 두 면세 쉐마 바리 쉬니들에 수라 예무시우 아예치라가 두 타야오 인해 오메 피대 아멘. 그래서 또 미리 추해졸리야 पटमा उसों चे सने सूत्र टे बिरो प्याला रे का चलो मेरे तमी सने सूत्र रा प्योला प्योरे पापा सियामा बाते ले श्वेचंजे तिने होला पापा उस सुप्याला ले पाई बिरो श्वेचंजे साला नसेतो अंगेटी थावला प्यारी नाई तो पितो मुई अम्मले प्यार ने दोसरो प्यार लिया ठेंग रा वो हाँ सुरे तमी Tawar piye, tapi ia tu mukul, tapi ia tu teh, tapi ia tu su, tapi ia teh ni lah cuma bo. Eh, cuma piye ni leh kama, tercium kriya ni ya, payah tu lor teh ni lah, payah tu lor mukti ya, payah tu lor teh ni, kalau hua hua lor lebih dia dia lor lebih banyak lor, payah piye teh ni kriya tu ya. Kalau macam sini lah, payah ga teh ni lah, tinggal payah tu teh ni. Kalau tahu ika, tu ne, tu mesti siapa, tuori siapa me, eri tuhu cipiro payau me. Biro mana sedang lima, salah mana sedang lima, tapi baru biore. Tapi ini lomu lo jai ne tu show dua dole biar ni u macam apa, macam muka kuro di, aceno ni tu, si romu di, piyu, hallelujah. Tahu ika, selinga ni, ata selinga ni, chatei besi dire, tuori ma tu caw ni lah. Tapi, ini tu cakap ni kerana bahu tu bapa ni leh suruh payah ngan tu sihir tu bapa ni. Payah tata ni lah mahu, payah tata ni lah mahu. Payah ngan tu sihir tu biar. Payah tu ni tu sihir suruh tu bapa lu yang saya memerjatkan hari ulah tu macam tu lu biar. Tapi, lama tu jadi tu syukur dolar biar ni ye gu macam. Biar ni masih malu tu biar, biar ni sihir. Tapi biar dia gua macam tu juga. Kalau kena cukup biar dulu macam orang rumah orang lepas biar. Biar ni apa biar ni ni cenderu insanya memperhati nari yang kekiri si biar. Tapi ti nari juga ti netu eri perhati nari cenderu payah cenderu netu si dia. Amin. Tahu ni bu. Cenderu sekarang ni ni baru terkaru mah ibu ni tua biru. Pian lari ke, apian lama cenderung ngapeli makan awal nari. Tapi ya, rest of it. Erah ni nari ini, eri mah ngapan tu deh, ngapan liru tu deh, eri ngapan liru cie ni cenderung time itu awal ni dia pujar. Ha, dulu ni gua cibau, sayi ni jalan mah, tersun sanya. Oh, terus buat jalan le, dia kata terus buat jalan le gua le. Dulu ngaruh lu bawa mana tena nyata tena sabu jiu. Tak mungkin orang yang pujar la le, tak sun sambia gua ni, di line ni jari, ane nanti juga gua le. Enak solusi, mungkin ada ngadu, mungkin yang gua mewah kalau biro lebih biji mana le. Enak solusi, enak luar pujali biro, mino mewah gua, tak mungkin syasa la, kalan pihak gua la, tak sun sambia gua pujali biro.
ဒီတိုင်မှာဟိုမှာကမရက်ပြီးလို့เนาะကျွန်တော်တို့ရက်ရက်ပြီးရအောင်ပါအဲ့တော့ပြောနေတာကပင်လယ်ရဲ့လူတွေလည်းတက်ဆွန့်ဆံပြဖြစ်လို့မြို့ပေါ်ကလူတွေမှာလည်းတက်ဆွန့်ဆံပြပါပဲသူ့နေရာနဲ့သူအခက်ခဲဆိုတာကျွန်တော်ယဉ်ဆိုင်ရတာပါပဲဘယ်မှာပဲနေနေအမေရိကမှာပဲနေနေဟုတ်တခါလေမြန်မာပြည်ကလူတွေကဒီလိုထင်တယ်လေအမေရိကရောက်နေဆိုလို့ရှိရင်သူကသိန်းထောင်စုပေါက်သွားတယ်လို့ပေါ့စိတ်ထဲမှာထင်ပြီးတော့ဟုတ်မှာဒီကလူတွေရုံးကန်နေရတာမသိဘူးဖြစ်နေတတ်တယ်ဟိုလေချမကအမေရိကမှာရှိတာဆိုပြီးတော့ဟောကအမေရတရွာလုံးပတ်ကျွားတာဟောအာဒီမားလေးလေညစ်နေတာပေးမဲ့နေလေအာဒါလည်းရုံးကန်နေတာဒါမျိုးလည်းရှိနေတာတော့အဲ့တော့ဘယ်မှာပဲနေနေကျွန်တော်ရင်ဆိုင်ရတဲ့ပြဿနာတွေရှိတယ်ဒါပေမဲ့သဘောပေါက်မှုကပြဿနာထက်ကြီးတဲ့ဖရာကျွန်တော်တို့နဲ့အတူရှိတယ်အာမင်ဒါဝိရဒါသဘောပေါက်တယ်ဒါကမကြောက်ဘူးလို့ပြောတယ်အဲ့တော့မိတ်ဆွေတင်းသက်တာတွေမှာလောကကြီးမှာတင်းသက်ရှင်တဲ့အခါမှာတင်းတဲ့အတူဖျားရှိရဆိုတာသဘောပေါက်ရင်ရင်ဆိုင်ရမယ်ဘယ်ပြဿနာမှမတင်ကြောက်စရာမလိုဘူးတကယ်လေး treat အနေနဲ့မိတ်တင်းမှာ၆လောက်မချောက်ဘူးမဖြစ်လို့ treat တော့အမေငရေရလို့မိငရေမချောက်မချောက်ဘူးကျွန်တော်လွတ်ပြီးမချောက်ဘူးတရေချောက်တယ်အတိတ်ပဲမရှိတာငရေတော့မချောက်ဘူးတရေချောက်တယ်ဟုတ်ပြီးတော့သူနဲ့အတူရှိရယေရှုကဘာမှမတတ်နိုင်ဘူးလို့ပါလို့ကလေးမိန်းကလေးပါရှိသေးတယ်နော်ညဘက်အိမ်တော့ဟဲ့မနဲ့ခေါ်လိုက်ခဲ့ဘာဖြစ်လို့မောင်းနေမှာလဲအောက်ကလက်ထွက်လာတယ်တိတ်ဝင်ရှိခရစ်တော်အတူရှိတယ်ဟာအဲ့တော့တင်းတဲ့အတူခရစ်တော်ရှိတယ်ဆိုတာသဘောပေါက်ရင်တင်းရင်ဆိုင်မဲ့ပြဿနာတွေကိုလည်းသင်ရှင်းလင်းစွာသဘောပေါက်လာတယ်အဲ့တော့ခရစ်တော်ကတင်းရဲ့နေ့စဉ်အသက်တာဥဆောင်ပေးနေတယ်အဲ့တော့သဘောပေါက်လာရင်တင်းရဲ့ရှေ့အသက်တာတစ်ခုလုံးကိုလည်းသင်ပူစရာမလိုဘူးအာမင်အဲ့တော့ဆာမန်23လေးမှာဒါဝိဒ်ကငါနဲ့အတူဖျားရှိတယ်လို့ပြောတယ်။အဲ့ဒါဒါဝိဒ်ကပြောတာ။ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး16မှာကြာတော့အငယ်18မှာဓမ္မရာဆိုပထမဆုံးအခန်းကြီး16အခန်းငယ်18မှာကျွန်တယောက်ကကျွန်တော်တွေ့ဘူးသောဘက်လင်မြို့သားယေရှဲသားသည်စောင့်တီသောအတက်ရဲရင်ချင်းအစွမ်းတတ်သည့်နှင့်ပြည့်စုံ၍စင်ပူ၌၎င်းပညာစကား၌၎င်းလက်ချက်ပါ၏အစင်းလဲလှပါ၏သာဝရဖျားသည်သူနှင့်အတူရှိတော်မူ၏ဟုလျှောက်ကြောကြအဲ့ဒါကရှောလူရဲ့ကျွန်တယောက်ကပြောတာရှောလူရဲ့ချွန်တယောက်ကသူ့တခင်ရှောလူကိုပြောတာကျွန်တော်တွေ့ဘူးတဲ့ဘက်လင်မြို့သားယေရှဲရဲ့သားတယောက်ရှိတယ်တဲ့စောင့်ကြည့်တဲ့အတက်မှာလဲကျွမ်းကျင်တယ်တဲ့စစ်မှုမှာလဲလက်ချက်တယ်တဲ့ပညာစကားကိုလဲပြောတတ်တယ်တဲ့အစင်းလဲလာတယ်တဲ့ပြီးတော့မှသာဝရဖျားသူနဲ့အတူရှိတယ်ဆာလံ23မှာကဒါဝိဒ်ကငါနဲ့အတူဖျားရှိတယ်လို့သူကပြောတာသူ့ကိုယ်သူပြောတာဓမ္မရာဇဝင်ပထမဆုံးအခန်းကြီး16မှာတော့ဒါဝိဒ်ကိုကြည့်ပြီးသူညာပြောတာဟာသူနဲ့အတူဖျားရှိတယ်ဒီလိုပြောတယ်အာမင်တင်းနဲ့အတူဖျားရှိတယ်လို့ပြောရင်သူတပားလဲမြင်ဖို့လိုတယ်ဒီနေ့ခရိယန်တွေကပြောတော့ပြောတယ်အရုန်းနဲ့ဖျားရှိတယ်ငါတို့နဲ့ဖျားရှိတယ်ဒါပေမဲ့သူများကမင်းကြီးကတခါမတွေ့ဘူးဆိုတော့တင်းတဲ့အတူဖျားရှိတယ်လို့သင်ပြောရင်သူတပားကလည်းမြင်ဖို့လိုတယ်အာမင်အဲ့တော့ဒါဝိဒ်ကသူနဲ့အတူဖျားရှိတယ်ဒီဖျားကသူ့ကိုဥဆောင်ပေးနေတယ်ဒါကြောင့်သူ့ရဲ့အနာဂတ်တစ်ခုလုံးအတွက်သူလုံခြုံမှုရှိတယ်စိတ်ချမှုရှိတယ်ဒါကြောင့်ဆာလံ23အငယ်6ကိုရောက်တဲ့အခါမှာအဆုံးမှာဒါဝိဒ်ကဒီလိုပြောတယ်အကယ်စင်စစ်အချင်းတို့ဒီဂျေဆုနဲ့ဂယုနာကိုတသက်လုံးခံစား၍သာဝရဖျားဤတင်တော်မှာအစဉ်အမြဲနေရပါလိမ့်မယ်။အဲ့တော့ကျွန်တော်ကပြောပြီးပြီ။ဆာလံ23ကိုရေးတဲ့အချိန်မှာဒါဝိဒ်ကခြားတိတ်ပဲရှိသေးတယ်။ဒါပေမဲ့သူ့ရဲ့အနာဂတ် future တစ်ခုလုံးကိုသူချုပ်ပြီးပြောထားတယ်။ကျွန်တော်ကတသက်လုံးနဲ့ဖျားရဲ့ဂျေဆုပြုခြင်းကိုခံစားပြီးအသက်ရှင်မယ်လို့ဒီလိုပြောတယ်ခဏတစ်ဖြုတ်မဟုတ်ဘူးเนาะအကျွန်ုပ်ဒီဂျေဆုနဲ့ဂယုနာကိုခဏတစ်ဖြုတ်ခံစားရမှာမဟုတ်ဘူးတသက်လုံးခံစားရလို့ပြောတယ်ပြီးတော့မှဘယ်အထိအောင်သူ့မှာအာမခံချက်ရှိလဲဆိုတော့
ထာဝရဖခင်ရဲ့အိမ်တော်မှာအစဉ်အမြဲနေမယ်ဆိုရဲကောင်းကျင်မှုမယ်ဆိုရဲအာမခံချက်ကိုလည်းသူကငယ်ငယ်လေးတည်းကရပြီးသားဖြစ်တယ်။အဲတော့ဒါဝိဒ်အသက်တော်စဉ်းစားရှိရင်ဒါဝိဒ်ဘုရားမှာအမှားတွေရှိတာပဲ။ဖောင်းတွေရှိတာပဲ။ဘာသာရှင်ဗျာလည်းမှားတယ်မှားရှိတယ်တခြားမှားတွေရှိသေးတယ်တခြားမှားတွေရှိသေးတယ်။ဒါပေမဲ့ဒါဝိဒ်ကဘာပြောလဲဆိုရင်ကျွန်တော်ကတဲ့တသက်လုံးဖခင်ယေရှုပြုတာကိုခံစားပြီးအသက်ရှင်မယ်လို့ပြောတယ်အာမင်။ဒါဝိဒ်ဖက်ကမားလို့ဖခင်ရဲ့ကျေးဇူးပြုခြင်းကမရက်တန်သွားဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒါဝိဒ်ရဲ့အမားထက်ဖခင်မေတ္တာပူကြီးလို့ဖြစ်တယ်အာမင်။အဲ့တော့တစ်ခါတလေကျွန်တော်ဒီလိုစဉ်းစားတယ်ဖခင်ကငါတို့ကိုကျေးဇူးပြုနေတာငါတို့ဘက်ကတခုခုမှားရင်ရက်များသွားမလားလို့စဉ်းစားတယ်။မေရှိဖခင်ဘက်ကကျေးဇူးပြုခြင်းကဘတော့မှမရက်တန်ဘူး။ဘာဖြစ်လို့လဲဆိုတော့တဲ့အမားထက်ဖခင်မေတ္တာပူကြီးလို့ဖြစ်တယ်။ဒါကြောင့်တင်ကလည်းဒါဝိဒ်လိုပဲဖခင်ရဲ့ကျေးဇူးပြုခြင်းကိုတစ်သက်လုံးခံစားပြီးအသက်ရှင်ရမယ်ယုံကြည်သူဖြစ်တယ်။အာမင်။အဲ့တော့ဒါဝိဒ်ကဖခင်ကသူ့ကိုဥဆောင်နေတဲ့အတွေ့သူကတစ်သက်လုံးဖခင်ကျေးဇူးပြုတာခံစားပြီးအသက်ရှင်မယ်လို့လူငယ်ဘဝမှာတည်းကသူ့မှာအာမခံချက်ရှိတယ်။စိတ်ချမှုရှိတယ်။ယုံကြည်မှုရှိတယ်။အဲ့တော့ဒီနေ့လေဒီမှာရှိတဲ့လူငယ်တွေကစပြီးတော့အသီးသီးရဲ့အသက်တာတွေမှာဒါဝိဒ်စိတ်ချတယ်လို့ပဲစိတ်ချစီခြင်းလေလို့ကျွန်တော်ပြောချင်တယ်။ဒါဝိဒ်ကအသက်ကြီးမှာတေဂန်နီးမှာသူ့ဘဝတစ်လျှောက်လုံးကိုပြန်ကြည့်ပြီးတော့"အိုးငါတစ်သက်လုံးဖခင်ယေရှုတော်ခံစားလာတာပဲ"လို့ပြောတာမဟုတ်ဘူး။ငယ်ငယ်လေးတွေကသူ့ရဲ့အနာဂတ်ကိုကြိုတင်ပြီးမွတ်ဆူထားတာဖြစ်တယ်။ဆာလံ23:6ကိုကျွန်တော်ကြည့်တဲ့အခါရန်ကုန်မှာတော့ရေဝေးတင်ဆိုင်အုပ်ဘူးတော်တော်များများမှာရေးထားတာတွေ့တယ်။ပြီးတော့မှလာရေးသွားလို့ရှိလို့ရှိရင်ရက်တောင်ပြီးတဲ့အခါမှာရက်တောင်တွေမှာချီရင်ဆာလာ23:6ကိုရေးတယ်။တဘောတော့သေမပါဘူးနော်။ဒီတော့ကပဲနောက်ဆုံးပြန်ကြည့်တော့အော်ငါတစ်သက်လုံးဘုရားရဲ့ခြေစွပ်ပြုခြင်းခံစားတယ်။ဒါဝိဒ်ကတေဂန်နီးမှာပြောတာမဟုတ်ဘူးငငယ်လေးနဲ့ချုပ်ပြောထားတာ။ဟောပြီကျွန်တော်ရှေ့ရနေအဲ့ချမ်းပိုက်လေးတိုက်ပြီးပြန်တော့လိုက်ဆိုကြအောင်။အကယ်စင်စစ်အကျွန်ုပ်သည်ကျေးဇူးနှင့်ဂရုနာကိုတသက်လုံးခံစား၍ထာဝရဖခင်၏အိမ်တော်မှာအစဉ်အမြဲနေရပါလိမ့်မည်ဝန်ခံမှုစုသောသူတိုင်းရဲ့အသက်တာထဲမှာထိုနှုတ်ကပတ်တော်သည်ပြည့်စုံပါစေအာမင်